လွိုက်ကော်မိုးပြဲလမ်းမကြီးနဲ့လွိုက်ကော်စီဆိုင်လမ်းမကြီးကိုအတုံးပြုပြီးအခုရက်ပိုင်းအတွင်းခရီးတွားလာတာတွေမပြုလုပ်ကြဖို့ KNTF တပ်ရင်းနှစ်ကသတင်းထုတ်ပြန်ထားပါဗျ။အဲ့ဒီလမ်းမကြီးတွေပေါ်မှာစစ်ကောင်စီတပ်ကနီလန်ပေါင်းစုံနဲ့လှုပ်ရှားနေပြီးစစ်ရဲအခြေအနေကလည်းတင်းမာနေတဲ့အတွက်အခြေမရွေးတိုက်ပွဲဖြစ်လာနိုင်တယ်လို့ KNTF တပ်ရင်းနှစ်ကဇွန်လ18ရက်နေ့ကသတင်းထုတ်ပြန်ချက်ထဲမှာပြောဆိုထားပါဗျ။ဒါကြောင့်ဇွန်လ18ရက်နေ့ကနေ28ရက်နေ့အထိစေဘင်းကား၊ဂုံကား၊တွဲကား၊တံပါ၊မိုးကအုပ်တွေနဲ့လုံးဝမတွာလာကြဖို့နဲ့ကားငယ်တွေအနေနဲ့မဖြစ်မနေတွာလာရမယ်ဆိုရင်ကားမှန်ချပြီးတွာလာကြဖို့ကိုလည်း KNDF တပ်ရင်းနှစ်ရဲ့ထုတ်ပြန်ချက်ထဲမှာအတည်ပြုထားပါတယ်။နေမြေလုံးချုံရင်းနဲ့စစ်ရဲ့အခြေအနေအရမိဘပီတူတွေအနေနဲ့မဖြစ်မနေလိုက်နာပေးကြဖို့နဲ့ပြန်လည်တွာလာနိုင်မယ့်အချိန်နဲ့နေရက်ကိုပြန်လည်အတည်ပြုထားမယ်လို့ဆိုပါတယ်။ထုတ်ပြန်ချက်အတိုင်းမလိုက်နိုင်ရင်ဖြစ်ပေါ်လာမဲ့ဘလို့ပြဿနာကိုမဆိုကီနီအမျိုးသားများကောက်ွယ်ရေးတက် KNTF တပ်ရင်းနှစ်ကတာဝန်ယူပေးမှာမဟုတ်ဘူးဆိုပြီးထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်။